Hello, Minglawa. Hello, Messenger Marketing. Today I'm going to show you about it. I'm going to show you the manager and the video. I'm going to show you the video. ကိုဒီမှာမျှဝေပေးချင်တာကတော့မန်နေဂျာပေါ့မက်ဆေ့ချာပေါ့မက်ဆေ့ဂျာမားကတ်တင်းဆိုတာပါလဲဆိုတော့ကျွန်တော်ဒီစီးပွားရေးလုပ်ငန်းတွေရာကတ်စတမာတွေရှိကိုမက်ဆေ့တွေအလွယ်တကူပေါ့နော်ဒီမက်ဆေ့ပလက်ဖောင်းတွေအသုံးပြုပြီးတော့ပို့ရအခါမှာအသုံးပြုတဲ့ဒီပလက်ဖောင်းကိုဒီမက်ဆေ့ဂျာမားကတ်တင်းလို့ပြောတာဖြစ်ပါတယ်နော်မက်ဆေ့ဂျာမားကတ်တင်းနဲ့ပတ်သက်ပြီးတော့အများကြီးပဲအခုတည်းမ
journey ကိုကျွန်တော်တို့ပြဖို့ဒီမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီ manager တင်တယ်ပေါ့เนาะ manager တင်တယ်မှာဆိုလို့ရှိရင် company တော့မများလာဒီ68ရာခိုင်နှုန်းလောက်ကနေပြောတယ်ပေါ့เนาะဒီ traffic and lead generate လို့ဟိုအတွက်ကိုကျွန်တော်တို့အဲ့ဒါအရန်ကိုသူတို့အတွက်ပေါ့เนาะ challenge အကြီးဖြစ်နေရေလို့ပြောတယ်အဲ့တော့အဲ့လိုမျိုး challenge အကြီးကိုဒီ messenger marketing ကနေပြီးတော့တရားရာခိုင်နှုန်းဖြည့်ရှင်းပေးသွားမှာဖြစ်ပါတယ်เนาะအဲ့တော့မိတ်ဆွေတို့အခုတက်နေတဲ့ဒီ messenger marketing လုပ်နေကမိတ်ဆွေတို့ရဲ့အယောင်ကိုနှစ်စားတက်အောင်လုပ်ပေးနိုင်တဲ့တစ်ခုတည်းသောအရာတစ်ခုတည်းသောအဖြစ်ဖြစ်တယ်ဆိုတာတော့မိတ်ဆွေတို့အားလုံးနားလည်စေချင်ပါတယ်ဒါကြောင့်ဒီသင်ခန်းစာတွေအားလုံးကိုအသေးချာလေ့လာစေချင်ပါတယ်လို့လည်းကျွန်တော်တို့ထပ်လောင်းပြောဆိုလိုပါတယ်เนาะ okay အဲ့တော့အခုဒီဗီဒီယိုဖိုင်တွေကတော့ဒါတွေကကျွန်တော်အများကြီးမပြောတော့ပါဘူးเนาะဒါကတော့ကျွန်တော်တို့ဒီ Messenger Marketing နဲ့ပတ်သက်တဲ့ကျွန်တော် research လုပ်ထားတဲ့အချက်လေးတို့ကျွန်တော်မျှဝေပေးရတာဖြစ်ပါတယ်เนาะဒါတွေကိုတော့ကျွန်တော်တို့အများကြီးမပြောတော့ပါဘူးအဲ့တော့ဒီအခုဒီမှာပြနေရပါတော့ 1.3 billion Facebook Messenger တုံးတဲ့သူတွေရှိရပါတော့ဆိုင်ဒါတွေအသေးသေးသိချင်တယ်ဆိုလို့ရှိရင်တော့ဒီ file ကိုလည်းကျွန်တော်တို့ဒီသင်ခန်းစာရဲ့အောက်မှာ PDF file အဖြစ်နဲ့ထည့်ပေးထားပါတယ်เนาะအမှဝင်ပြီးတော့ message ကို download ဆွဲပြီးတော့ကြည့်လို့ရပါတယ်เนาะဒါတွေကိုအများကြီးမပြောတော့ဘူး okay အဲ့တော့ကျွန်တော်ဒီ message auto ပြန်တဲ့ chatbot application တွေပေါ့เนาะဒီ2020 21မှာကျွန်တော်လုပ်ခဲ့တဲ့ဒီမှာအကောင်းဆုံးဆိုပြီးတုံးမှုရှိပါတယ်ဘာလဲဆိုတော့ number 1ကတော့အခုတင်မဲ့ manager ဖြစ်ပါတယ်เนาะ number 2ကတော့ကျွန်တော်တို့ဒီ parallel bot ဆိုတာရှိတယ်သူလည်းတော်တော်အသုံးပြုလို့ရတယ်အဆင်ပြေတယ်ပေါ့เนาะအရင်တော့နောက်တစ်ခါ chat file number 3ဖြစ်တဲ့ chat file software တွေတုံးကြပါတယ်အဲ့တော့အဲ့ဒီထဲကနေမှအကောင်းဆုံးနဲ့အလွယ်ဆုံးဖြစ်မဲ့ manager software ကိုဒီသင်ခန်းစာတွေမှာမျှဝေပြီးမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော် message ဘယ်လိုပို့လဲပေါ့နော် message ဘယ်လိုပို့လဲဒီ messenger marketing ဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်တချို့ပြောမယ်ဆိုလို့ရှိရင်ね subscribe ပေါ့နော် number 1ကမိတ်ဆွေတို့ရဲ့ဒီ message ကိုဝင်လာတယ် customer ဝင်လာပြီဒါမှမဟုတ်ရှိရင်နောက်တစ်ခါ customer တွေရဲ့မိတ်ဆွေတို့ရဲ့ post တွေမှာ comment တွေရေးပြီးเนาะ message တွေတခုပို့ပြီးအဲ့လိုမျိုးလုပ်တဲ့အခါမှာမိတ်ဆွေတို့ကကြော်ညာတွေပြန်ပို့မယ် video တွေဓာတ်ပုံတွေနောက်တစ်ခါကျွန်တော်တို့ animation gif တွေပြန်ပို့မယ်ပေါ့နော်အဲ့လိုမျိုးဟာတွေမှာကျွန်တော်တို့ကဒီ messenger marketing ကသူကဝင်ပြီးတော့အလုပ်လုပ်ပါတယ်အဲ့တော့ဒီနေ့ပြန်ပြောမယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့ရဲ့ဒီတင်လိုက်တဲ့ post မှာရာထောင်ချီတော့ comment တွေလာမယ်တဲ့အခါမှာမိတ်ဆွေတို့ဖြေစရာမလိုဘဲနဲ့ဒီ manager software ရ auto အဲ့ရာထောင်ချီတဲ့လူတွေကိုဖြေပေးတော့မှာဖြစ်တယ်လို့သူတို့ရဲ့ message ကိုလည်း auto message ပို့ပေးတော့မှာဖြစ်ပါတယ်မိတ်ဆွေတို့ကတော့ဒီ manager software တွေက setting လေးတစ်ခုကိုပြင်လိုက်ရုံပဲနော်ဒါလည်းပသက်သင်ခန်းစာလေးဒီမှာအားလုံးပါမှာဖြစ်ပါတယ်ရှင်းစရာ okay အဲ့တော့ manager software ဆက်လုပ်ဖို့တကူအရင်ဆုံးပါလဲဆိုတော့ manager account တကူဖွင့်မယ်ပေါ့နော်အဲ့တော့ facebook account တကူရှိရမယ်နောက်တစ်ခါ second ကတော့ manager.com ဆိုတဲ့နေရာမျိုးစီတို့သွားမှာဖြစ်ပါတယ်နော်အဲ့တော့အဲ့ကိုသွားလိုက်ပြီးဆိုလို့ရှိရင်ဒီလိုမျိုးလေး guest တက်ဆိုတဲ့နေရာလေးတွေ့ရပါလိမ့်မယ်အဲ့တော့အဲ့ guest တက်ကိုတစ်ချက်နှိပ်လိုက်မယ် guest တက်ကိုနှိပ်ပြီးသွားလို့ရှိရင်တော့တို့အမှ setting တကူချင်းတကူချင်းပြင်ခိုင်းနေတယ်ပေါ့နော်ပြင်ခိုင်းနေတာဒီအစားဆုံးမျိုးစီတို့အားလုံးပြင်ပေးရမယ်အဲ့တော့ manager ကိုမျိုးစိတော့အခမဲ့သုံးမယ်ဆိုလို့ရှင်တော့လုံးဝ0ဒေါ်လာအစံတစ်ချက်မှမပေးရမယ်နဲ့အခမဲ့သုံးလို့ရတယ်ဒါပေမဲ့အခုနောက်ပိုင်းမှာကတော့2021မှာ manager ကဘာပြင်ဆင်လိုက်လဲဆိုတော့အဲ့တော့မျိုးစိတို့ subscribe ပေါ့နော် customer orient 1000ရပြီဆိုလို့ရှင်တော့အလကားပေးမသုံးတော့ပါဘူးအနည်းဆုံးတော့ provision ဖြစ်ဖို့အတွက်ကို10ဒေါ်လာပေးသုံးအောင်မှာဖြစ်ပါတယ်နော်အဲ့တော့ဒါလေးတော့မျိုးစိတို့နားလည်ထားအောင်okay เนาะအဲ့တော့မိတ်ဆွေတို့ကတော့ manager ကိုဆက်တက်လုပ်လိုက်တဲ့အခါမှာ manager တွေရောက်သွားပြီဆိုလို့ရှိရင်အခုဒီမှာ sign in web facebook ဆိုတဲ့စာလေးတွေ့ရလိမ့်မယ်ဒီ sign in web facebook ဆိုတာလေးကိုနှိပ်မယ်အဲပြီးတဲ့အခါမှာ contain ဆိုပြီးတော့ကိုယ့် account နဲ့ပေါ့เนาะ contain new လုပ်ပြရမယ်ပြီးသွားလို့ရှိရင်အထက်မှာ okay လုပ်မယ်ဒါလည်းကျွန်တော်ဗီဒီယို file မှာကျွန်တော်အသေးစိတ်လုပ်ပြပေးထားပါတယ်เนาะ okay လုပ်ပြီးနောက်တစ်ခါဒီထက်မှာသူပြောတဲ့ setting တွေကိုမိတ်ဆွေတို့တစ်ခုချင်းရွေးရမယ်ပေါ့เนาะအဲ့တော့ setting တစ်ခုချင်းတစ်ခုချင်းအားလုံးကိုရွေးရမယ်အဲ့ setting နဲ့အားလုံးရွေးပြီးသွားရင် continue သွားမယ်နော်အဲနောက်တစ်ခါအမမိတ်ဆွေတို့ login နဲ့ page တစ်ခုတွေ့ပြီဆိုလို့ရှိရင်အမ page မှာ connect လုပ်ပြီးတော့မိတ်ဆွေတို့ဝင်မယ်နော်အမ setting သူပြောတဲ့ဟာတွေလိုက်ဖြည့်မယ်ဒီမှာပြထားသလိုပါပဲနော်အဲ့တော့ no ဖြည့်မယ် Facebook Messenger ဖြည့်ပြီးတော့ continue နော်ဒါဆိုလို့ရှိရင်တော့မိတ်ဆွေတို့ manager ရဲ့ dashboard အထက်ကိုရောက်သွားပြီဖြစ်ပါတယ်အဲ့တော့ဒါတော့ဒီမိတ်ဆွေတို့ဒီ Messenger marketing နဲ့ပတ်သက်ပြီးတော့ပထမဆုံးစပြီးတော့ကြည့်ရမယ် video file ဖြစ်ပါတယ်နော်အဲ့တော့ဒီ video file ကိုကြည့်တဲ့အခါမှာမိတ်ဆွေတို့အောက်ဆုံးမှာပေးထားတဲ့ PDF file ကို download ဆဲပြီးတော့အဲ့ဒါနဲ့နှစ်ခုအလုံးရှင်းပြီးတော့ကြည့်စီကြပါမယ်နော်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာဆက်ပြီးတော့တွေ့ပါမယ်